ဒီသုံးလေးတွေကနေ့စဉ်စကားပြောမှာတော်တော်လေးသုံးဝင်တယ်တခါလေးရအောင်လုပ်တော့မယ်နော် okay စိတ်ကူးနေတာစိတ်ကူးနေတယ်ဆိုတဲ့ဟာကို I'm thinking of အသုံးပြောလို့ရတယ်နော် I'm thinking of breaking up with him သူနဲ့ပြတ်ဖို့ငါစိတ်ကူးနေတာ I'm thinking of breaking up with him okay ရှာနေရတခုရှာနေရဆိုတဲ့ဟာကို I'm looking for အသုံးပြောလို့ရတယ်နော် I'm looking for a new job အလုပ်သစ်ရှာနေတာ I'm looking for a new job okay ဆုံးဖြတ်ပြီးသားဆိုတဲ့ဟာကို I have decided ဟိုတော့ပြောလို့ရနော် I have decided to go abroad နိုင်ငံခြားကိုသွားဖို့ငါဆုံးဖြတ်ပြီးသွားပြီ I have decided to go abroad အစီအစဉ်ရှိတဲ့ဟာကို I plan to အသုံးပြောလို့ရနော် I plan to visit my parents this weekend အခုလာမယ့် weekend မှာမိဘတွေကိုအလဲပတ်သွားဖို့အစီအစဉ်ရှိတယ် I plan to visit my parents this weekend okay တေးကြတယ်ဆိုတော့ I'm sure အသုံးပြောလို့ရနော် I'm sure she will love you back တေးကြတယ်သူအမေကိုပြန်ချစ်မှာပါ I'm sure she will love you back don't worry okay စသဖြင့်ပြောလို့ရနော်အခုလိုမျိုးအသုံးတွေကကိုယ့်အတွက်အထောက်အကူဖြစ်လာမသိဘူးဖြစ်တဲ့ဆိုရင် comment မှာ yes လို့ရေးတော့ပါနောက်ဆက် video အသစ်တွေလွတ်မသွားအောင်လို့လဲဒီ page ကို follow လုပ်ထားဖို့မမေ့တော့နော် bye bye see you in the next video